Skynet Today Channel ကိုစာမန်ကြည့်ရှုနေကြတဲ့ချစ်ခင်လေးစားပါတော်မိဘပြည်သူညီကိုမောင်မောင်များအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်ပြည်အောင်စုသမ္မတမြန်မာနိုင်ငံတော်တာသနာရေးဝန်ကြီးဌာနတာသနာရေးဦးစီးဌာနမှကျင်းပတဲ့62ခုနှစ်ကြိမ်မြောက်တီပီတကဓရရွေးချယ်ရေးစာမှုပွဲဖွင့်ပွဲခမ်းနားဦးတော်နက်နက်ရှင်းနိုင်ခွဲချိန်မှာသီရိမင်္ဂလာကပ္ပအီကုံကြီးဝီဇယမင်္ဂလာဓမ္မသဘင်၌ကျင်းပခဲ့ပါတယ် ခန္ဓာအစာဦးတော်နမောတတသုံးညံယူစုဖျားကတော်ကခန္ဓာကိုဖွင့်နှိမ်ခဲ့ပါတယ်။ဆလဘီတိပိတကဓရရွေးချယ်ဤအဖွဲ့ဩဝါဒစီယာဥက္ကဋ္ဌဆရာတော်လှိုင်းတာယာမြို့နယ်တာသနာဂုံကြီးကြောင့်ဗတ္တန္တပညိတာရဘီဝန္တာအကမဟာပဏိတဆရာတော်ထံမှ၅ပါးသီလခံယူဆောင်တည်ခဲ့ကြပါတယ်။ ဆလဘီ ဆရာတော်တန်ဃာတော်များချီးမြှင့်တဲ့ပရိတ်တရားတော်များကိုနာယူခဲ့ကြပါတယ်။ဆလဘီနိုင်ငံတော်တန်ဃာမဟာနာယကအဖွဲ့ဥက္ကဋ္ဌဆရာတော်မန္တလေးမြို့ပမော်ကျောင်းတိုင်းမှာဒေါက်တာဗတ္တနာကုမာရဘီဝန္တာအရှင်သူမြတ်ထံမှလည်းတာရဏီယဩဝါဒကထာကိုနာယူခဲ့ကြပါတယ်။ ခန္ဓာစီစဉ်ရာသာသနာ၏ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးဝင်းကသာသနာ၏ဆိုင်ရာများကိုရှောက်ထားခဲ့ပါတယ်။ဆလဘီအလှူရှင်များမှအလှူငွေများပေးအပ်လှူဒါန်းခဲ့ပါတယ်။ ခန္ဓာစီစဉ်ရာကုသကောင်းမှုအစုစုအတွက်နိုင်ငံတော်တန်ခမဟာနာယကအဖွဲ့ဥက္ကဋ္ဌဆရာတော်မန္တလေးမြို့ဗမော်ကျောင်းတိုင်းဒေါက်တာဗတ္တန္တကုမာရဘီဝန္တာအရှင်သူမြတ်ထံမှအနုမောဒနာတရားနာကြပြီးတော့ရေစက်သွန်းချအမျှပေးဝေခဲ့ပါတယ်။ဆလဘီ ဓမ္မတနပလင်တော်များနဲ့ကနကဒံထိပြုတော်များကိုအဘိတိကမန္တန်တော်ဖြင့်ဗိတ်သိက်သွန်ပြီးတော့ပလင်တော်များထံသို့တာသနာအာဇာနည်များပင်လျှောက်ခဲ့ပါတယ်။အိနာမှာတော့ဗုဒ္ဓတာသနံစီရန်တေတထု၃ချိန်ရွတ်စုပြီးတော့အခမ်းအနားကိုရုပ်သိမ်းခဲ့ပါတယ်ရှင်။ ရန်ကုန်တိုင်းမင်္ဂလာရုံမြို့နယ်ရှင်နေလာဆံမြကြီးရွာတိပိတကမာကနာယုံကျောင်းလိုက်ကလာပြီးတော့ဖြည့်ဆိုတာဖြစ်ပါတယ်။ဦးစင်းအနေနဲ့၄၀နဲ့အမြမယမနာပဲကြက်ပြီးတော့နေမှာကြက်အညာမှာပြန်ပြီးတော့အထုတ်လာခဲ့တာဖြစ်ပါတယ်။ဦးစင်းဖြည့်ဆိုရတဲ့ရေချက်ကတော့ကိုတက်နိုင်တဲ့ဘက်ကနေတနာရောဂီကိုထောက်ပံ့ပို့ပါတယ်။တိပိတကဘုရားပွဲရရင်တော့ကိုတက်နိုင်တဲ့ဘက်ကနေတက္ကရာမတွေက
ဒီစီဇန်ကိုကြည့်ရှုနေကြတဲ့မိဘပြည်သူညီကိုမောင်မောင်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရရှင်။